တရားလာတဲ့မနက်ခင်းလေးမှာအေရှားရဲ့ hiot the movement တခြင်းလေးနဲ့စမ်းကနိုးထလာရပါတယ်။ဒင်းကိုအေရှားတစ်ခြင်းလာလို့ပြောလိုက်ပြီးဒင်းကလည်းသူ့မူူတိုင်းအိပ်ရာထောက်တော့ဖို့ပြောကားတခြင်းတောင်ချဲ့လိုက်ပါတယ်။သွားတိုက်တော့လေဒင်းကရေနဲ့ဆော့နေပြီးအပြင်သွားကန်ဒီမှာတနက်ပြောက်လို့လိုက်ရှာရပါတယ်။နေစတူကအလုပ်ディオလှုပ်ပြီးမှတော့အနာဆက်တော့ဆိုင်မှာမနက်စာသွားစားကြပါတယ်။ဒင်းကဆိုင်းဘုတ်ကインカーနိတ်အထူး special ကိုမြင်လိုက်ပြီးဘေကွန်နဲ့ကော်ဖီမှာလိုက်ပါတယ်။စမ်းကလည်း black coffee မှာလိုက်ပြီးအလုပ်ကိစ္စအောင်စပြောကြပါတယ်။ ဒင်းကရောအလုပ်ကိစ္စတည်းပဲလောက်တည်းမှပို့ပဲစိတ်တဲရှိနေရမို့လို့ဆန်အားအကိစ္စမတိုင်ခင်မှာဒီမျိုးမှာတူတူစစံပြောက်သွားတယ်ဆရာဝန်အကြောင်းပြောပြပါ አይ လူရဲ့သမီးအဆိုရတော့သူ့အဖေက Brewis ကစမ်းကျင်နေရတော့တွားခဲ့တာဖြစ်ပြီးအဲ့နေရာယူပပီတာသဘောတရားတွေတွေဖီရဲ့နေရာလေးဖြစ်ပါတယ်ခဏနေတော့မှာထားတဲ့ coffee ရေလာချပြီးအခြေပလင်းရကြောက်ွက်သွားပါဆန်တို့လည်းစားကြရှိရာရေးစားပြီးအပြုံထွက်တော့ခွေးကြောင်ကဒင်းကိုလိုက်ဟောင်ပါဒင်းနဲ့ဆန်ကရောအမှုရဲ့အမှတ်မဲ့ပဲသဘောထားပြီး Brewis အကြောင်းဆွေးနွေးနေကြပါတယ် Brewist ဆိုတာတိတ်မောပြန်နေတဲ့ခုံကြီးဘောင်မျက်လေနေရဲ့အခြေအနေနဲ့ပုံရုံရောင်ကဘာရှိရဲ့နေရာဖြစ်ပါတယ်။အဲ့အချိန်မှာဒင်းကိုကောင်မလေးတစ်ယောက်ကဝန်တိုက်မိသွားပြီ။ရှင်းလန်းလမ်းလောက်မှာတော့ဗီဒီယိုဤကိုတိုက်ခင်းတဲ့ဟောမဆက်မပြဲထိုးထည့်နေရဲ့အလုံးသမားနှစ်ယောက်ရှိနေပါတယ်။ဒင်းတော့လည်းဆရာဝန်အောင်ရှာဖို့ပဲစိတ်ဆောနေပြီ။ Brewist ကိုညာအချိန်မှာခိုးဝင်မလို့လုကြပါတယ်။အဲ့အချိန်မှာ Brewist ကပိုင်ရှင်ဟာဒင်းတို့ကိုဓားရည်အမှန်နဲ့တနက်နဲ့ချိန်လိုက်ပါတယ်။ဒင်းကလည်းသူတို့ဟာအနေမပြေဘူးဆိုတာကိုသိချင်းလို့တနက်ကိုချလိုက်ပြီ။စိုင်းချင်ဟာအကြောက်လွန်မိဒင်းကိုပြက်လိုက်ပါတယ်။ ဆန်လည <sm all: S 2> <sm all>: ်းဒင်းအချိန်ကြားလိုက်ပြီးဆိုတော့သူတို့လိုအလန်တကြားဖြစ်သွားပြီးဒင်းကိုပြက်ဖက်ကမသေးပါနဲ့အောင်လို့အလန်တကြားပြောနေပါဗျအဲ့အချိန်မဲ့ဆန်တရအောင်အိရာနဲ့ထားလိုက်ပြီးအိရှားရဲ့ high of the moment တခြင်းကိုကြားလိုက်ရပါဒင်းကလည်းသူ့မူတိုင်းနိုးရင်ထဖို့ပြောလိုက်ပြီးတခြင်းသားအောင်ချဲ့လိုက်ပါသွားတိုက်တော့လေဒင်းဟာရင်ထဲဆော့နေအောင်မို့လို့ဆန်ကအထူးဆက်ဖြစ်နေပါအဲ့အကြောင်းသူ့မင်းက်ကအထူးဆန်းတဲ့အိမ်မက်ကိုမှတ်တယ်ဆိုပြီးစကားဆာလိုက်ပါဒင်းကတော့ဗာလည်းမင်းကိုမင်းသားလေးရလာခေါ်ပြီးနန်းတော်ရေအောင်ဖြောက်သွားလာဆိုပြီးမင်းဆက်သွားစားကြပါ ဆိုင်နေတဲ့သူတွေကလည်းသူအိမ်မှာထရလို့ပဲအဖိုးကြီးတရားကိုကော်ဖီတော့ပူအကျွေးချာနေပြီးအပြောခံနေရတဲ့သူလိုပဲဖြစ်ပါတယ်ဒင်းကလည်းဆိုင်မုပ်ပေါ်မှာအင်ကာနဲ့အထူးဟင်းပွဲကိုကြည်လိုက်ပြီးဘေကွန်နဲ့ကော်ဖီမှလိုက်တာမဟုတ်လို့ဆန်လဲဒင်းကိုဒီကိစ္စအားထူနေပြီလို့ပြောလိုက်ပါတယ်အခုဖြစ်နေတဲ့ကိစ္စတွေကိုမင်းကြုံမှုတယ်မလားဆိုလို့ဒင်းကလည်းဒီကြဘူးလားလို့မေးလိုက်ပါတယ်ဆန်ကလည်းအဲ့လိုမျိုးမဟုတ်ဘူးလို့ပြောနေပြီးပြုတ်ချသွားတဲ့အချင်းယံပလင်းကိုအတားလေးဖမ်းမိလိုက်ပါတယ်ဒင်းကတော့အဖမ်းတော်တယ်လို့ပြောလိုက်ပေမဲ့ဆန်ကတော့ခုခုထူနေပြီဆိုတာကိုတိလိုက်ပါတယ် lambda လည်းခွေးရာဒေဟိုဟောင်မြီကောင်မလေးကလည်းဝင်တိုက်သွားပါတယ်ဘီယိုနဲ့꽌တဲ့ညီရဲ့လုံသမားကြီးလည်းရှိနေရမို့လို့ဆန်အားသူ့အချင်းဆက်ကွေးနဲ့မှပြိမိနေပြီလို့ဒင်းုံပြောပြပါတယ်သူ့အတော်မနေရလဲအင်္ကာဒီနေ့လဲအင်္ကာဖြစ်နေတယ်ဆိုလို့ဒင်းကဆန်အောင်ကြောင်သွားပြီလားဆိုပြီးကြည်နေပါယဆန်အားတော့အဲ့လိုမဟုတ်ဘဲငါတို့မနေရဘရွစ်ကိုသွားခဲကြတာဖြစ်ပြီးအမှဖြစ်နေတဲ့ထူးစန်းတဲ့ anti physics သဘောတရားတွေကသူ့စီမှရိုက်ခတ်နေရဖြစ်လောက်မယ်လို့ပြောလိုက်ပါတယ်ဒင်းကလည်းအတီပေါကြီးဖြစ်နေတဲ့ဆန်ကြောင့်ဟုတ်ပါပြီအဲ့ဒါဆိုရင်ငါတို့အဲ့ယူညဘက်မှာခိုးဝင်ကြမယ်လို့ပြောလိုက်ပါယ စားတော့ညဘက်မသွားခြင်းဆိုပြီးအဖြစ်မှောင်တင်ချလိုက်ကအခုပဲသွားကြမယ်လို့ပြောလိုက်ပါတယ်ရလေကျွန်တော်တို့ဖြစ်နေတဲ့ဆက်အောင်ပြောဆိုပြီးလမ်းဖြတ်အခုမှကားတိုက်ခံရတာသေဆုံးသွားပါတယ်ဆက်လဲဒင်းကိုဖတ်ထားလိုက်ပြီး hyo the moment တစ်ချိန်လေးနဲ့အင်္ကာလေးမှပြန်လို့လာရပါတယ်ဒီတစ်ခါမှာတော့ဆက်အားဒင်းကိုအရေးကြီးကြီးဖြစ်နေပြီစားစောက်ဆိုင်ရောက်တာနဲ့ဒင်းကိုအဖြစ်မှန်လေးစပြောပြပါတယ်လောက်ကြလာတဲ့အချိန်ပလင်းကိုလည်းဖမ်းမိလိုက်ပြီးဒင်းကဘေကွန်နဲ့ကော်ဖီမှမှာလို့ပြောလိုက်ပါ ဘီရ်ကလည်းအတီးပေါက်ကြီးဆက်ပြောနေရမှလို့ဒင်းကလည်းဟုတ်ပါပြီဒါဆိုရင်ဘယ်လောက်နောက်မှရှင်းကြမယ်ဒီကိစ္စကိုအရင်ရှင်းကြတာပေါ့လို့ပြောလိုက်ပါ යි ဆန့်ကတော့အချင်းသီအိုရီအကြောင်းတွေကိုတောက်လျှောက်ပြောနေပြီးဒင်းပါလို့လုံလိုက်တာနေပါ යි ဒင်းကဘာဖြစ်လို့လဲလို့မေးလိုက်တော့မှဆန့်လည်းမပြောချင်ပြောချင်နဲ့မင်းသိသေးသွားရဲ့တဲ့မင်းသိတာကိုငါနောက်ခါတော့မြင်ခဲ့ရရီလို့ပြောပြလိုက်ပါ යි ဒင်းကလည်းဟုတ်ပါပြီဆိုပြီးဆန့်ကိုတရနာအောင်ကြီးနဲ့ကားလမ်းဖြတ်ကူမှဆန့်အားဒင်းကိုအပြန်ပြစ်ဆွဲလိုက်ပါ යි အဲဒါကြောင့်ကားတိုက်မှုကလည်းလိုသွားပြီးဒင်းကလည်းသူ့သေးတာထားလာလို့မေးလိုက်ပါ යි ဆန်အားလည်းဟောက်ချောင်းတွက်လိုက်ပြီးဒင်းအားငါသိတာရုပ်ရှင်เนี่ยလိုမိုက်လာလို့မြေးလိုက်ပါဆန်အားရောမင်းသေးကြီးထွက်ကြလာရဲဆိုလို့ဒင်းအားကားတိုက်ခံရတာကွာဓာတ်ကိတ္တနေတာပဲဆိုပြီးဘรูဝစ်ကို따ကြပါ byte သတင်းသမားရဲ့အနေနဲ့ဆောင်းပါအတွက်ဆိုပြီးဘรูဝစ်ပိုင်ရှင်ဝင်အင်တာဗျူးကြပါ byte ပိုင်ရှင်ကတော့ဓာာမိဘအမွေပါလို့ပြောနေပြီးအ아야ပိုင်ရကြရမှာလို့ဆန်အားဒီမှာဘာတွေဖြစ်နေရလဲဆိုတာခမားသိတယ်မလားလို့မေးလိုက်ပါ byte ကလည်းအနည်းငယ်ထိတ်လန့်သွားပြီးကြောက်လန့်နေရမှာလို့ဆန်အားခက်တိတီနဲ့ဖျဲလိုက်ပြီးအဖြစ်မှန်ကိုမေးပါ အဲ့တော့မှပိုက်ရှင်ကအဖြစ်မှန်အောင်ပြောပြပြီးပျောက်သွားတဲ့ဆရာဝင်ဆိုတာကိုတို့တော့လုံးဝမမြင်ဘူးเจ้าနဲ့သူကဒီယုန်ကြီးကိုအောက်စင်းနဲ့ပြန်ဝယ်ထားတာဖြစ်ပြီးမိဘအမွေဆိုတာလဲင်လာပါလို့ပြောပိုင်ဆန့်လဲသူသိချင်တာကဒါမဟုတ်လို့ပေါက်ကွဲနေပြီးဒင်းဟာအခြေအနေကိုဝင်ထိန်ပေးလိုက်ပိုင်အပြက်လမ်းမှာဒင်းဟာငါသိရင်မင်းဟာအင်ကာနေမှာပြန်လို့လာမှာလားအဲ့တော့ငါမတရားနေလိုက်ရင်မတတ်မြက်ရောက်တော့မင်းဒီကနေလွတ်ပြီဆိုပြီးညစာဝဲကမော်ဒယ်မှာညာလုံးပေါက်หนีဖို့လौ့ကြပိုင်အဲဒီအချိန်မှာဒင်းဘော်ကိုဗီဒီယိုကြည့်ထုတ်ကြလာပြီးဆန့်လဲဟိော့တဲ့မူးမန့်နဲ့အတူအင်ကာနေကိုပြန်ရောက်လာခဲ့ရပါ යි မနက်စာစားခြင်းရောက်တော့ဒင်းကိုအပြစ်မံပြောပြပြီးဒင်းကလည်းညှောစားပြူနေပါပြီ။ဆန်အားလည်းစမ်းချက်နေရနဲ့အခုအမှုကမသက်ဆိုင်လာဘူးလို့ပြောနေပြီ။ဒင်းကလည်းမင်းဟာ ground out နေလို့ဖြစ်နေတာကွာ။အဲ့ဒါကိုဘလို့ဖြစ်ရလဲငါသိတယ်ဆိုပြီးတူမမဲဘေကွန်နေရာမှာဝဘူချောင်းကိုပြောင်းပါလိုက်။ဒါဆိုရင်အရာရာပြောင်းလဲသွားနိုင်တယ်ဆိုပြီးမနက်စာအစားမှာဝဘူချောင်းနေပြီးဆက်လည်း hiot the movement ကိုပြောင်းချလိုက်ရပါတယ်။ဒီတစ်ခေါက်တော့ဒင်းရချိုးနေတော့ငိုလာပြီးမနက်စာမစားဘူးလို့ပြောလိုက်ပါတယ်။အဲဆိုမဲ့ချက်ကြောင့်ပဲဒင်းတရားကိုရေချိုးခန်းထဲချော်လိုက်ပြီးဆန်လည်းအိရာပြန်ထားလိုက်ရပါတယ်။ မနက်စာမ e, ှ aky, ာစားတော့လေဒင်းရအစာစိတ်เต็มပြီးလျှောသွားပါရဲ့တခြားအစာပြောင်းမှာတော့လေဒင်းရတက်လိုက်ပြီးလျှောပါရဲ့အဲဒါကြောင့်ဆန့်လေပထမဆုံးထုတ်ထုတ်ထုတ်ခဲ့တဲ့အကွက်ကိုပြောင်းသုံးပြီးပိုက်ရှင်ကိုဖမ်းကပစိမ့်တလက်နေမြင်သမယောက်လိုက်ခုန်ပါရဲ့ဒင်းရလေဘာမှနာမလဲလိုက်ဖြစ်နေပြီးပိုက်ရှင်ကိုတနာလာလို့ဆန့်အောင်ဝင်ဆွဲတာပစိမ့်သာမိပြီးလျှောသွားပါရဲ့နောက်ဆုံးမှာတော့ဆန့်တရားကိုအတော်လေးပေမဲ့နေပြီးကားမောက်မဲ့အဖိုးကြီးဆီကကားတော့ကိုကိုထလိုက်ပါရဲ့ပစံမရှိတဲ့ကောင်ဆိုင်ရပစံပတ်နေတဲ့ကောင်အချင်းပလင်းကိုပြုတ်ကြမဲ့သူအကုန်လုံးကမင်းတို့တတ်မှာ तू သိနေရဆိုလို့ဒင်းရကျတော့မှလုပ်ဖို့ပြောပါရဲ့ ဆန်အရောဒင်းကိုစိတ်မရှိတော့ပဲဒင်းပြမဲ့စကားတွေကိုတန်အောင်လိုက်ပြောပြလိုက်တာမဟုတ်လို့ဒင်းလည်းဆန်ပြောတာကိုလက်ခံလိုက်ပါတယ်။ငါမင်းတေတာကိုခဏခဏမြင်ပြီးနေပြီ။ညီပေါင်းဆောင်လည်းလည်းကြည့်ပြီးနေပြီ။ဒါမဲ့ဒီရက်မှာပဲငါပြပြပြီးနိုးလာရတယ်ဆိုလို့ဒင်းလည်းဆန်တော့ကူပြီးအဖြေရှာပေးဖို့လုပ်ပါတယ်။ဆန်အရောတလလုံဖြစ်မာဒီကိုဒင်းကိုကြိုပြောပြနေပြီ။ဒင်းကလည်းအထူးဆန်းဖြစ်သွားအောင်သူ့ကိုဝင်တိုက်တဲ့ကောင်မလေးကိုစကားလိုက်ပြောဖို့လုပ်ပါတယ်။ဆက်လည်းအတိတ်တစ်ခုကြာလို့ဝမ်းတားနေတော့ဒင်းကကောင်မလေးရဲ့အဖေအားပြောက်တော့အထောက်တာပဲလို့ပြောပြပါတယ်။ အဲအကြောင်းဆက်လေသူမကြည့်မိတဲ့အမျိုးသမီးညာတော့ချက်ပဲဆိုပြီးစကားလိုက်ပြောမှာဒင်းဟာသူ့ကိုဟောင်နေတဲ့ခွေးလေးနဲ့ဆော့ဖို့သွားပါလေ။ဒါမှဲခွေးခိုက်ခန့်လိုက်ရပြီးဆက်လေနောက်တစ်ခါအဲ့ညာနေပြက်နိုးလာပါလေ။ဒီတစ်ခေါက်မှာတော့ဒေါက်တာဟက်ဆင်အကြောင်းကိုဆုံးသဲပြီးနေပြီဖြစ်ပြီးအဲ့လူကဗဝင်ညူးဖြစ်ကာသူတည်သူတဲ့အထာနဲ့ပကံများပြန်နေဂျိုသားရည်နဲ့အချိန်ဆိုတာမရှိဘူးလို့စောင်းမရည်ထားတာဖြစ်ပြီးသူ့ကြောင့်မြို့တော်တော်မများစီးပွားပြတ်ခဲ့ရပါလေ။ဒင်းကလည်းဆန်ပါရီပြောနေလေဆိုတာကိုနားမလဲဖြစ်နေပြီးဆန်အားဆိုင်တဲ့နေရာတစ်ခုကိုအကြည့်ရောက်သွားပါလေ။ အဲ့ဒါတော့လူကြီးလူကောင်းပုံတဲ့သူကအမြဲတမ်းအေးအေးတောက်နေရနေဒီနေ့မှာတော့ strawberry တောက်တာကြောင့်ပဲဖြစ်ပါတယ်ဒင်းကတော့ဘာဖြစ်လဲသူတောက်ချင်တာသူတောက်မှာပေါလို့ပြောနေတော့ဆန့်တရားတို့ဒင်းမသိသည်ဘဲပြန်လို့လာပါတယ်ဒါကြောင့်တခုခုနားလဲသွားတဲ့ပုံနဲ့ဆိုင်အောင်သွားပြီးအဲ့လူကိုတောက်ချောက်ဆောက်ကြည့်ပါတယ်ဒင်းကလည်းစကားမများဘူးနဲ့စကားเสียရှာစကားခိုင်းလိုက်ပြီးလူကြီးလူကောင်းရဲ့အပြံမှာအဲ့ဒီလူနဲ့အနောက်ကနေလိုက်သွားပါတယ်ဒင်းလည်းစိတ်ပူပြီးနောက်ကအလိုက်မှာဆန့်အားခုနကသူကြီးကိုအချွန်တစ်ခုနဲ့ထိုးဖို့လုပ်နေပြီးမင်းပါကောင်းလဲလို့မင်းနေပါတယ် ဒင်းလေဝင်ဆွဲဖို့လုပ်ပေးမယ်ဆန်အားအချိန်ဆက်ကွင်းနေပုံရိပ်ရောက်နေနဲ့မရှိတာကိုရှာလို့လောက်တာဆိုရင်မင်းကထစ်တာပဲမင်းတို့ကောင်ကိုငါတို့တတ်ဘူးလေအဲ့တော့မသိချင်ရင်အမှန်တိုင်းပြောဆိုလို့လိုဂီကမင်းတို့ငါ့ကိုတရားမတက်သွားပါဘူးကွာဆိုပြီးပြောလာပါဒင်းလေအံ့ဩသွားပြီးဆန်အားမင်းပါလို့အခုလိုဝင်နေရလဲလို့မေးလိုက်ပါတယ်လိုဂီကတော့ဒေါက်တာဟက်ဆင်ကအချိန်ဝင်မယုံလို့သူကအချိန်ဆက်ကွင်းထဲမှာပြေးထားလိုက်တာဖြစ်ပြီးသူ့မျိုးကိုဝင်းချက်စတားရောက်လာတော့စားကျင်လို့လုပ်နေရလို့ပြန်ဖြေပါတယ် အဓိကတော့ဒင်းသေးတာကိုကြည့်ရတာပျော်ဖို့ကောင်းချောက်တယ်မင်းတို့လေဒင်းသေးတာကိုလုံးဝတားမရဘူးဆိုတာသိအောင်လို့ပညာပေးရလို့ပြောပါ යි ဆန်ကတော့အဲ့ဒါဆိုရင်မင်းတို့ငါတက်မယ်ဆိုလို့လိုကြီးရအဲ့လောက်ထိမလိုချောက်တယ်မင်းတို့ကိုစားရတာငါလည်းမောနေပါပြီမနဲ့ပြတ်ဆိုရင်ဘုဒ္ဓဝုဏ်လေးယောက်ပြီဆိုပြီးလက်ဖြောင့်တီပြီးလိုက်ပါတယ်ဒီတစ်ခေါက်မှာတော့ဆန်အားဘက်ခင်ထိုင်တဲ့ချင်းလေးနဲ့노လာပြီဘုဒ္ဓဝုဏ်လေးဖြစ်နေပါတယ်ဒေော့လေအရှင်နဲ့လက်မြင်လိုက်ရပြီမင်းပါရီမတ်မိလဲဆိုလို့ဒင်းရမနစ်ရမင်ထရစ်တာတကောင်နဲ့တွေ့ပြီးဒေါသရိုက်ထွက်နေရတယ်လို့ပြောလိုက်ပါတယ်ဆန်လည်းအတော်လေးဝမ်းသာသွားပြီးမြို့ရဲနဲ့ထွက်သွားဖို့ပြောပါ යි ဒင်းလည်းဆန်တော်ပိုင်းလှုပ်ဖွလှုပ်လိုက်ပြီးကားစီအသွာမှာဓမြတိုက်ခံလိုက်ရပါတယ်။ဒင်းဟာဓမြကိုဆိတ်ချဖို့ပြောနေတုန်းဆန်ဟာတနတ်တန်ကိုကြားလိုက်ရလို့အောက်ကိုပြေးဆင်းလာပါတယ်။သူရောက်လာတဲ့အချိန်မှာတော့ဒင်းဟာအကြည့်လိုက်ရနေအသက်ပြောက်နေပြီဖြစ်ပြီးဆန်လည်းဒီနည်းတော့ဖြစ်ပါနေတော့လို့ပြောနေပြီ။ပြန်လို့လာဖို့လှုပ်မိမယ်။ဘာတချင်းတောင်မှမကြောက်ရမှာမဟုတ်လို့လိုကီပြောသူလိုပဲဒင်းတေတာကိုသူမတားနိုင်ဘူးဆိုတာကိုသိသွားပါတယ်။ဒင်းတေပြီ၆လအကြာမှာတော့ဆန်ဟာသွေးရည်နဲ့လက်မြုပ်မုပ်ဆိုပြီးဖြစ်လာပြီးဒင်းရဲ့ကားနဲ့လက်စိုးဆိုရင်အတိမအောင်ခြေလိုက်တတ်ဖြစ်ပါတယ်။ ဘေ S <S ာ်ဘီကလည်းအတမ်းမဆေ့နေတဲ့ဆန်အောင်ဆက်တွင်ပြီးအတန်းနေဆုံးလာချပီးပါဆန်အာတော့သူ့ဘွားမှာဘာမှစိုးရှုံးစရာမရှိတော့တဲ့အတွက်သူ့ဘွားတခုလုံးကိုလိုဂီကိုလိုက်ရှာဖို့ပဲမြုံနေထားလိုက်ပါဗော်ဘီကလည်းလိုဂီကိုရှာဖို့ကတယောက်တည်းမဖြစ်နိုင်ကြောင်းနဲ့မင်းတို့ငါစိုးရင်နေကွာငါလည်းလာတွေးပါလို့ပြောပါတယ်ဆန်အာတော့ဘယ်သူနဲ့မှအဆက်အသွယ်မလုပ်ဘဲလိုဂီကိုလိုက်ရှာနေပြီးတရက်မှာတော့ဘော်ဘီကလိုဂီကိုသူတွေ့ပြီလို့ပြောလာပါတယ်အဲ့တော့မှပဲဆန်အာဘော်ဘီစီသွားပြီးလိုဂီပေါ်မှာလဲလို့မြင်ပါတယ် บ๊อบบี้ยาดี녀ามาลูกิยาหมอซ้อนนี่ต้องทอดจอกเนี่ยตู้โหดีกว่านี่สิเปลี่ยนสินขอโลยาให้โลบอกไปดาเมลูกิโอสินขอผู้ว่าอกูลงมาผิดมาผิดพี่อกูไม่ลงเองแล้วแต่อเน90จามาผิดกาหลูซวยตะกาลแล้วหลูเรสโลสั่นอะหลูเดียวกูตับผุดตัวไปบ๊อบบี้ยาสั่นโอเอออได้อิจิในจินี่พี่มิ้นบ่รู้ผิดตัวอะล่ะเลยสั่นมียาโลบอกไลไปสั่นอะรอไอ้กาวเปลี่ยนตวยะผู้สุอย่างจนบ่มาสู่ยินได้โซโลบ๊อบบี้ยาไอ้ตัวอะเป็ดมาได้ตัวเดียวกูมิ้นตับมางาบ่รู้ลาอูโลบอกไป ဆန်လေးအဲ့ဒါဆိုရင်ဘာလို့သူ့ကိုခေါ်ရလဲဆိုလို့ဘော့ဘီကငါအဲ့လိုလုံမာမင်းကတော့လာတွေ့ပါလေမင်းတို့ဝန်ချစ်တာရဲ့အကြောင်းကိုငါအသိဆုံးပါကွာပြီးတော့ငါလည်းဩနေပါပြီမင်းနဲ့ဒင်းရလည်းငါသားရည်လိုဖြစ်နေရမို့လို့ငါရဲ့အတက်နဲ့ရင်းပြီးဒင်းကိုရောရာရောပြန်ပေးပါလို့ပြောလိုက်ပါဆန်ကတော့ဘော့ဘီကိုတန်းရအောင်လက်တို့နေပြီမေဘော့ဘီက तू သားရည်လိုဖြစ်နေတယ်မင်းတို့အတွက်ဒါအတွေ့ပြချင်းနဲ့ဆန်သားပါလို့ပြောလိုက်တာမဟုတ်လို့ဆန်လည်းလက်ခံလိုက်ပါပြီးရနဲ့ဘော့ဘီပေးတဲ့ဓားစာအချွန်နဲ့ပြေးထိုးလိုက်ပြီးမင်းဘော့ဘီမဟုတ်တာငါသိရတယ်လို့ပြောလိုက်ပါ ဒါမဲ့ပုံစံရပြောင်းမသွားတာမဟုတ်လို့ဆန်လဲသူဘော်ဘီကိုမှတ်တတ်ပြီဆိုပြီးလှန့်သွားပါရဲ့နောက်တော့မှဘော်ဘီကတောက်သွားပြီးအချွန်ကိုလိုဂီရှှမ်းယူလိုက်ပါမင်းကိုတွင်လူတယောက်ကိုတည့်ရဲတဲ့အဖြစ်ဖြစ်နေရလားဆန်မင်းအခုဒီနားမလည်သေးဘူးလားလို့ပြောပါ යි ဆန်ကတော့လိုဂီကိုငါတောင်းမှန်ပါတယ်ငါအကူကိုပြောက်ခေါ်ပေးပါဆိုပြီးတောင်းဆိုလိုက်ပါလိုဂီကတော့မရကြောင်းနဲ့မင်းကအခုဆိုရင်ငရေပြီမှာတော့မြိုက်နေပြီဆိုလို့ဆန်ကဒါဆိုရင်အဲ့ဘုတ်တုံးလေးကိုပြန်ပို့ပေးပါလို့ပြောလိုက်ပါ လ ෝග ီကလည်းမင်းကတော်တော်ကောင်းပါတယ်ကောင်မေမင်းဘာပဲလုပ်လို့ဒင်းတည်မဲ့ကမ်းကြမှာကိုကြောက်လဲလို့မရဘူးကွာမင်းတို့ဝီချက်စတာတွေကတချို့တည်းပဲတော်တော်အညိုးကြီးတဲ့ကောင်တွေစားလို့လည်းမကောင်းတော့ဘူးလို့ပြောပါတယ်ဆန်ကတော့ထက်ခါတလေတောင်ဆုံနေရမို့လို့လ ෝග ီကမဲခွန်းတစ်ခုအတွက်အဖြေကိုသူရသားပြီးဖြစ်ကြောင်းနဲ့မင်းကတော့အဲ့ဒီအဖြေကိုဆက်ချလိုက်ပါအောင်ဆိုပြီးလက်ဖျောက်တစ်ချက်ပြီးလိုက်ပါတယ်ဆန်လည်းဘက်ကင်တိုင်းတစ်ချင်းနဲ့အတူဗိုလ်တဟူးနဲ့မှနိုးလာပြီးအသက်ရှင်သေးရှိနေတဲ့ဒင်းကို追လိုက်ရပါတယ်ထုံးစံအတိုင်းပေါစီပေါစီပေါ်နေတဲ့ဒင်းကိုပြစ်ဖက်လိုက်ပြီးမြို့ရဲနဲ့ထွက်သွားကြမယ်လို့ပြောလိုက်ပါတယ် ဒင်းကလည်းငါကားသွားယူလိုက်ဦးမယ်ဆိုလို့ဆန်အားဒီနေ့อ่ะစားပြီးမင်းเบโฮมาတယောက်แท้ไม่ต้อยอยากูดင်းလို့ပြောလိုက်กาตูเนี่ยเสียอีหนูหลากเกียรติอะခန်းลีโอเปลี่ยนที่ไลบีမျိုးเรียนเนี่ยเน็ตถอดขาต้อยาไป